ုကျွန်တော်ကျက်ဦးနဲ့ဖက်ကပောင်းကြော်စားမယ်ကျွန်တော်စီမှာအသားဝယ်ထားတာမရှိလို့အိမ်မှာရှိတဲ့ကျက်ဦးနဲ့ပဲကြော်လိုက်မယ်ကျက်ဦးရှစ်လုံးခွဲထားပါတယ်ပြီးတော့ငရုတ်သီးစိမ်းကျက်သွန်ပြူကျက်သွန်နီပြီးရင်အဲ့အရာတွေကိုကျိတ်ပလိုက်မယ်ဒါငရုတ်သီးစိမ်းကျက်သွန်ပြူကျက်သွန်နီကိုကျိတ်ထားတဲ့ဟာဒါတော့ Thai Basil Leaf ပေါ့ဒါဆိုရင်စကြော်လို့ရပါပြီစီပူလာရင်ကျက်ဦးကိုထည့်ကြော်ပါမယ်ပြီးရင်အိုးထဲမှာစီနေနေထက်ထည့်ပြီးတော့ခနာချိတ်ထားတဲ့မြို့သီးစိမ်းကျက်သွန်ပြူကျက်သွန်နီကိုထည့်ကျော်ပါမယ်ကျက်သွန်နီမွေးပြီးတော့ပျော့သွားပြီဆိုရင်ခနာကျော်ထားတဲ့ကျဲဥတွေကိုရောထည့်လိုက်ပါမယ်အခုကျွန်တော်အရသာတွေထည့်ပါမယ်အရသာတွေထည့်နေတော့ကျွန်တော်မိခနာပိတ်ထားလိုက်တယ်မဟုတ်ရင်ကျဲဥတွေဒူးကုန်မှာဆိုလို့မြို့ကောင်းမုံ black pepper ထည့်ပါမယ်ဒါကတော့အသားမုံပေါ့ဒါကတော့ခရူးစီပါရသားတွေနှံ့သွားအောင်တမအောင်မွေပေးလိုက်ပါမယ်ရသားတွေနှံ့သွားပြီဆိုရင်နောက်ဆုံးမှာပင်စင်ရွက်တွေကိုအပွားနေဖြူပေးလိုက်ပါမယ်ပင်စင်ရွက်တွေထည့်ပြီးတော့လက်ကျန်မီးနဲ့ပဲတမအောင်မွေပေးလိုက်ရင်ရပါပြီပင်စင်ရွက်တွေကအကြာကြီးကြော်စရာမလိုဘူးဒါဆိုရင်ပုံမှန်ကြက်သားနဲ့ဝက်သားနဲ့မဟုတ်ပဲကြက်ဥနဲ့ကြော်ထားတဲ့အရန်မွေအရန်စားလို့ကောင်းတဲ့ကြက်ဥကဖောင်လို့ခေါ်ရမလားပဲအဲ့ဒီဟင်တစ်ခွက်ရပြီပေါ့ခဏရဘာလို့ကြက်ဥနဲ့ကြော်ဖြစ်တာလဲဆိုတော့ဒါကျွန်တော်ပင်စင်ရွက်ကိုဈေးချတာတွေ့လို့ဝယ်လာတာပေါ့ပြီးတော့အိမ်မှာအသားကမရှိဘူးဒီအပိုင်းဈေးလည်းမသွားဖြစ်တော့အသားဝယ်မဲ့ရက်ကိုစောင့်နေရင်လည်းပင်စင်ရွက်တွေညိုးကုန်မှာဆိုလို့အိမ်မှာရှိတဲ့ကြက်ဥနဲ့ပဲခုလိုကြော်လိုက်တာပေါ့ကြက်ဥနဲ့ဆိုပေမဲ့လည်းတော်တော်လေးစားလို့ကောင်းပါတယ်နောက်မှတတ်တတ်လွတ်ပုံစံမျိုးကျွန်တော်ပဲပြားနဲ့တုံးပြီးတော့ကြော်ကြည့်အောင်